အသူကခုနနောက်ပိုင်းမှာဒုံကြီးဝတ္ထုတွေရေးတယ်ပေါ့လေဒုံကြီးဝတ္ထုတွေရေးတော့မထင်မှတ်ပဲတော်တော်ကြီးကိုပေါက်သွားတယ်ကိုကတော့ဟိုဝင်သွားပါတယ်ဝင်သွားတယ်ဆိုတော့ခုနဒီမရဘူးတဲ့ပတ်စံတွေပေါ့လေအောင်မြင်မှုရောပတ်စံတွေကိုရလို့သူ့ကိုလည်းအများကြီးပြောတယ်အတို့အနေ၄၅၀ဖြတ်တန်းလာတာဒီလိုမျိုးတစ်ခါမှမကြုံပါဘူးပြီးကြုံတာကုသူလည်းထူပါတယ်အဲ့တော့ခုနဒီတစ်ဖက်ကလှုပ်ဆရာရှိတာလည်းလှုပ်ပေါ့အဲ့ဒီလိုပဲတစ်ဖက်ကကိုယ်အမှုပညာကိုလည်းအာမေယောစီနဲ့ရေးစရာရှိတာလေးတွေရေးဖို့တိုက်တွန်းပါတယ်သူ့ဘဝတော်တော်ပြည့်စုံနေပြီကိုလည်းဝင်သားပါတယ်ဒါပေမဲ့ခုနပြောသလိုပေါ့ तू ကဒီအရက်ဘက်ကိုရောက်သွားတယ်အဲ့ဒါတကူကတော်တော်လေးစိုးသွားတယ်နော်နောက်ပိုင်းမှာဒီကြမ်းမိုက်ပါယူရင်းကြဆင်းလာတယ်ပေါ့လေဆေးရုံနှစ်ကြိမ်တက်လိုက်ရတယ်အေးငါမနေ့မှလာခဲ့မယ်လို့ညကလည်းတော်တော်မိုးချုပ်နေပြီဒါပေမဲ့မနေ့သွားတဲ့အခါကျတော့ तू ကဟိုလေဒီခုနရင်ခွဲရုံပေါ်လေအေးတိုက်ကိုရောက်နေပြီဆုံးသွားပြီညတဲ့ကွာဆုံးတာပေါ့လေဒါတော့သူ့ခုချိန်အထိဒါခုနပြောသလိုဟိုရင်ထဲမှာတတတယ်ဆိုတာတော့ခုနလွမ်းတဲ့စိတ်ကတဝက်ပေါ့လေဒီညများတတိရတဲ့စိတ်ကတော့နှမျိုးတာပါပဲချိုချော်ထားလို့ကလေးလူကြီးများအတွက်ဆိုကိုကိုပဲနော်တာယာမင်းဝေကတော့ခုနပြောသလိုညီကူလိုပါပဲတော့တော်တော်ကိုဟိုတွဲသွားတွဲလာပေါ့သူအသက်ရှင်စဉ်ကားလာတော့ကတော်တော်ကြာကြာနေခဲ့ပါတယ်နေခဲ့ပါတယ်ဆိုတာက तू ကမတော်သူ့နောက်မှာတည်တာသူ့ကိုတတ်ထပေါ့လေတတ်ထကိုကြပြားရေးတဲ့တတ်ထဆိုတာအောင်တင်မှာအဲ့တော့ဒီတော့ကအောင်တင်ကဒီမှာပဲရှိသေးတယ်နော်88ပြီးတော့အဲ့တော့အောင်တင်ကတတ်တာဆိုတော့တောက်ကလာကပြအုပ်စုပေါ့လေအဲ့တည်းကသူကတော့အဲ့လိုကကပြရေတုံးက88မှာရွှေဖုံးနာမည်နဲ့ရေးပါတယ်ရွှေဖုံးလူပေါ့လေအဲ့ဒါကိုပဲအတူကောက်သူ့နာမည်ကိုရွှေဖုံးလူလူတိများတာပေါ့ဒါပေမဲ့သူ့ရဲ့နာမည်ရင်းကချစ်ညင်ကြီးပါအဲ့တော့ဒီအောင်တင်ကထွက်သွားကနေမှာစင်ကာပူမှာအလုပ်လုပ်ဖို့ထွက်သွားတယ်လေအဲ့တော့ထွက်သွားကနေမှာ90ခုနှစ်တဝိုက်ပေါ့လေအသူ့ကိုခေါ်လာပြီးတော့အတ်သွားတယ်အတော်ရဲဆိုတော့ကျွန်တော်ညီအခုကြည့်ရှုထားလိုက်ပါဆိုပြီးတော့အတ်သွားတာ။ကြပြလဲဝါသနာပါတော့။ဟိုအဲ့ဒီမတိုင်ခင်တည်းက तू ကကိုယ့်စီမှာအဝင်ထွက်ရှိပါတယ်။အဲ့ဒီတည်းကက तू နဲ့တော်တော်ခင်မေရှိပါတယ်။ तू ကခုနနောက်ပိုင်းမှာဒုံကြီးဝတ္ထုတွေရေးတယ်ပေါ့လေ။ဒုံကြီးဝတ္ထုတွေရေးတော့မထင်မှတ်ပဲတော်တော်ကြီးကိုပေါက်သွားတယ်။ပေါက်သွားတဲ့ခါကျတော့ခုနပြောသလိုပေါ့လေ။အဲဒါကတော့ကောင်းပါတယ်။ဒီဘက်မှာတော့နည်းနည်းအာရော့ပါတယ်။သူ့ကိုတော့တော်တော်အားထားတာကဝတ္ထုတူလေးတွေကလည်းတော်တော်တွတ်တွလဲ့လဲ့နဲ့ထက်ထက်မြက်မြက်ရှိတယ်။မော်ဒန်ဘက်ကိုရင်းတဲ့ဝတ္ထုတူလေးပေါ့။နောက်ပြီးတရဖူခစ်မှာတို့ကပူတွဲမိတယ်။ကိုငိအေးလုပ်တဲ့တရဖူပေါ့။အရီတာကပထမကိုမြက်မြက်နောက်တော့မင်းထက်မောင်ပြောင်းယူပါတယ်။အမကျွတ်နေတို့ကဒိတ်တင်သားတို့ကဝိုင်းဝန်းတယ်။အဲ့ဒီမှာကပူပြီးတော့တွဲမိတယ်ဆိုတော့အောင်တို့ကူတို့မြက်ခိုက်စူးစမ်းတို့တာယာမင်းဝေတို့ဆိုတဲ့အုပ်စုပေါ့။အဲ့ဒီမှာလဲသူကစာပေသဘောတရားတွေတော်တော်မြက်မြက်ရေးပါတယ်။လူတော်ပါ။ဟောဒီအင်းလေးလိုလဲတော်တော်ပိုင်ပိုင်နိုင်နိုင်ဖတ်နိုင်ပါတယ်သူကပွဲတာမြပြီမဲ့ရန်ကုန်တက်တော့လဲအီမေဂျာနဲ့ဒါကြောင်းထွက်လာရတဲ့လူပေါ့အဲ့တော့သူအဲ့ဒီမှာလဲ post border နဲ့ပတ်သက်တဲ့သဘောတရားတွေတော်တော်များများရေးလာပါတယ်ဝတ္ထုတူလေးလည်းရေးတယ်အဲ့ဒီကနေသူကလုံကြီးဝတ္ထုပဲရောက်သွားတယ်တရဖူလေးရက်သွားတယ်ဆိုတော့အဲ့ထက်မှနစ်မြုပ်သွားတာပါပဲကိုကတော့ဟိုဝင်းသားပါတယ်ဝင်းသားတယ်ဆိုတော့ခုနဒီမရဘူးတဲ့ပတ်စံတွေပေါ့လေအောင်မြင်မှုရောပတ်စံတွေကိုရလို့သူလည်းအများကြီးပြောတယ်အတူအနှစ်၄၅၀ဖြတ်တန်းလာတာဒီလိုမျိုးတစ်ခါမှမကြုံပါဘူးပြီးကြုံတာကုသူလည်းထူပါတယ်အဲ့တော့ခုနဒီတစ်ဖက်ကလှုပ်ဆရာရှိတာလည်းလှုပ်ပေါ့အဲ့ဒီလိုပဲတစ်ဖက်ကကိုယ်အမှုပညာကိုလည်းအာမေယောစီနဲ့ရေးဆရာရှိတာလည်းလေးရေးဖို့တိုက်တွန်းပါတယ်ဒါပေမဲ့သူဒီဘက်နောက်ပိုင်းမှာတော့ဝတ္ထုတူရေးနေနေကျဲသွားတယ်နော်စာပေသဘောတရားတွေရောဘာတွေရောဒီခုဘက်မှာကျတော့လေဝတ္ထုကသူတို့ဒီ
commercial ဆိုတော့လေသူကတလောက်တုံးနှစ်လောက်တုံးပုံမှန်ထွက်နိုင်အောင်သူကစူးစမ်းရတယ်ပေါ့လေအဲ့ဒါမှပဲအဆင်ပြေမှာဘူးတုံးကိုလည်းသူကတော်တော်များများရပါတယ်တော့ကျူတင်ငွေလူချင်းလည်းရတယ်အဲ့တော့ဒီကားတွေဘာတွေနဲ့ပါပဲသူအဆင်ပြေပါတယ်ကိုယ်တိုင်ကိုကားဝယ်စီနိုင်တယ်ပေါ့အဲ့တော့မနော်ရီပေါ့ညမလူပါပဲသူနဲ့အိမ်အောင်ကြောက်ရတယ်သားလေးတယောက်ရတယ်ဒီဘလို့နဲ့ဒီပါတယ်ကြောက်ရွံ့တဲ့မှာကိုဘင်းတော့နေလန်းတင်တယ်နေလန်းထက်ကခြံကြီးဒါမနော်ရီတို့ခြံပေါ့အဲ့ဒီမှာနေတယ်တော့အချွေရံနေရှိတယ်ဆိုတော့သူ့ဘဝတော်တော်ပြည့်စုံနေပြီကိုလည်းဝင်းသားပါတယ်ဒါပေမဲ့ခုနပြောသလိုပေါ့ तू ကဒီအရက်ဘက်ကိုရောက်သွားတယ်အဲ့ဒါတကူကတော်တော်လေးစိုးသွားတယ်နော်ဒီအထက်ကထွက်လာကြတော့ကိုစီလာရောက်တဲ့အခါကျတော့အရင်မတော့တတ်သေးဘူးဒီအပေါင်းတင်နေစုပြီးတော့သွားတောက်ကြမယ်ဆိုရင် तू နဲ့အခုနဲ့အချွေပဲတောက်တယ်အဲကျန်တဲ့လူတွေကတော့ဟိုအရက်တောက်ကြတယ်ပေါ့လေအဲ့နောက်တော့တောက်တက်သွားတဲ့အခါကျတော့လေသူ့အဲဘေးလူကတော့မမီတော့ဘူးနော်အဲ့တော်တော်ကြီးကိုသူကနောက်တော့ဒီအချိန်မရွေးပေါ့ဒီမိုးလင်းကစတောက်တဲ့အချိန်ကြီးကျတော့တော်တော်ဆိုးသွားပြီအရက်ကနိုင်တဲ့အစင်းရောက်သွားပြီအဲ့ဒီကျတော့သူကိုယ်တိုင်လည်းကိုရုစီကိုအသွားလာနည်းနည်းကျဲသွားတယ်ကျဲသွားတယ်ဆိုတော့အရက်တောက်တာမကြိုက်ဘူးသူတောက်လာရင်ပြောတယ်ကိုရောကိုဇော်ရောပေါ့လေသူတူလူညီလူချစ်တာဘူးသူကလည်းတော်တော်ချစ်ပါတယ်ဘလူနှစ်ယောက်ပေါ့အဲ့တော့ခုနပြောလို့သူတမေရှောင်းတာပေါ့လေဒီလူကြီးတွေကအရင်မကြိုက်ဘူးရက်တော့တာမကြိုက်ဘူးသူဟိုစူမာပြောမှကြောက်ပြီးတော့ကြောက်နေတဲ့ဘောပါပဲအဲ့တော့နောက်ပိုင်းမှာဒီကျမကြီးပါယူရင်းကြဆင်းလာတယ်ပေါ့လေဆေးရုံနှစ်ချိန်တက်လိုက်ရတယ်ဒီနှစ်ချိန်လုံးကိုသွားကြည့်ပါလေမြောက်ကလာဆေးရုံမှာပါပဲအသူကတော်တော်ထိနေပြီနောက်ပိုင်းမှာသူကထမင်းလည်းမစားတော့ဘူးအဲ့ခွေးပြုတ်လို့ဒီအစာဟာကိုလည်းတိတ်အဓိကမထားဘူးအရက်ပဲအဓိကထားတဲ့အချိန်ကြီးရောက်သွားတယ်ပေါ့အဲ့တော့ဒုတိယအချိန်မှာတဲ့ကိုကဝတ်သေးချာချာပြောလိုက်ပြီးဆရာဝန်ကိုယ်တိုင်ကလည်းပြောတယ်ပြီးဒီတိုင်းပဲဆက်တော့မယ်ဆိုရင်ဒါ6လပဲနေရမယ်ဆိုအဲ့တော့ तू ကလည်းဂရိထက်တက်ပြီးသွားတယ်ကျွန်တော်မတောက်တော့ပါဘူးမတောက်တော့ပါဘူး ਨੇ ဒါပေမဲ့ပြန်ဆင်းသွားတော့တောက်တယ်ပဲကြားတယ်တောက်တယ်ကြားပြီးတတိယအချိန်ခုနဆေးဥပြန်တက်ရတဲ့အချိန်မှာတော့ तू ကမရတော့ညာကြီးဖုန်းဝင်လာတယ်ရေဖုန်းစေုံတက်ရပြန်ပြီတဲ့ဆရာဝန်က6လပြောတယ်ဆိုရင်ကတကယ်တော့သူဆက်တော့လိုက်တော့3လပဲခံပါတယ်အေးငါမနေ့မှလာခဲ့မယ်လို့ညကလည်းတော်တော်မှုတ်မိုးချုံနေပြီဒါပေမဲ့မနေ့သွားတဲ့အခါကျတော့သူကဟိုလေဒီကရင်ခွဲရုံပေါ်လေအေးတိုက်ကိုရောက်နေပြီဆုံးသွားပြီညတဲ့ကိုကဆုံးတာပေါ့လေအဲ့တော့အဲ့ဒီတော်တော်စောစောပါပဲရောက်သွားပြီးတော့တမ်းမြောင်ကိုယ်တိုင်မှာပဲသူကတမ်းမြောင်အဲ့တော့ကနိုင်ကွညူဦးတင်မှာရှိတော့ကျောသူကိုယ်တိုင်ကောင်းမောင်းပုအဲ့မှာရေခဲဒီရေဝေးတုတ်တောင်ပုပေါ့လေဘုလိုပဲလုတ်ပေးခဲ့ပါတယ်နောက်တော့သူအတူပါနေမှာလဲဒီဘက်ကအနုပညာကြီးကိုကိုစားပြုပြီးတော့ကိုစကားပြောပါတယ်ကြပြတဲ့ပုံလဲဖတ်ခဲ့ရတယ်ဒါတော့သူ့ခုချိန်ထိဒါခုနပြောသလိုရင်ထဲမှာတတတယ်ဆိုတော့ခုနလွမ်းတဲ့စိတ်ကတဝက်ပေါ့လေဒီညာများတတိယတဲ့စိတ်ကတော့နှမျောတာပါပဲ။တော့အရွယ်ကောင်းပဲ40ကျော်လေးမှဆုံးသွားတယ်။သူလှုပ်မယ်ဆိုရင်အများကြီးလှုပ်နိုင်တယ်။တကယ်လဲရည်သွေးရှိတဲ့လူငယ်လေးတယောက်ပါ။သူ့ဝတ္ထုတွေကြောက်လဲဟိုရှစ်ပိုင်းတော့ဖတ်ပစ်တယ်။နောက်ပိုင်းသူကလဲဒီဟုတ်38လား38လားမသိဘူးရေးသွားတယ်။နောက်ပိုင်းဝတ္ထုတွေတော့သူလဲမဖတ်မိတော့ဘူး။အမှားတော့ဟိုတော့ဒီလိုဒီအပျော်ပတ်အချို့တူဖတ်တဲ့အစင်ကတော့ကြော်ခဲ့ပြီလေ။ဟိုလိုရင်တော့ကလဲအပေါင်းသိနေပါပြီ။လွန်ကြတိုင်းရဲ့အော်ဖတ်တယ်မောင်စိမပလီကုံဖတ်တယ်အဲ့လိုဖတ်ခဲ့ဘူးတော့ကိုငင်းကျော်ဖတ်ခဲ့တယ်ခုချိန်ကျတော့တိတဲ့နည်းနည်းပူလေးနဲ့တဲ့စာကိုလေးပြီးဖတ်နေတဲ့အချိန်ကိုနောက်တခါကျတော့ဒီဟိုသူ့စတိုင်လေးထူကြတာလေးတော့ရှိတယ်သူဇက်ကောင်စေးရဲ့ကလေးတွေထူထူကြကြခုချိန်ဒီလူငယ်လေးကသူ့အသေးဆွဲပဲကြိုက်ကြတော့မယ်နောက်သူနဲ့ပတ်သက်ပြီးတော့မှဒီစာပေလောကထဲသူ့အားကြဝင်လာတဲ့လူတွေလည်းအများကြီးရှိပါတယ်အဲ့တော့ဒီထဲမှာတော့ခုနသူ့ဝတ္ထုလူထဲမှာတော့ခုနအရှိညိုညိုကမိုးရိပ်စက်တွေထွက်လာတယ်။တိတ်ပန်ခက်ဆန်ဆန်လေး။တိတ်ပန်ကိုအခြေခံကြီးတဲ့ဝတ္ထု။အဲ့ဒီဝတ္ထုလေးကိုတော့လူကြိုက်များကြပါတယ်။လူပြောလည်းများကြတယ်။အဲ့ဒါကတော့ဒီလိုထင်တယ်။သူ့ဟိုရုပ်ရှင်လောကထဲကိုတွန်းပို့လိုက်သေးတယ်တခါ။ဘယ်လိုဖြစ်လို့လဲဆိုတော့ဒီကိုအောင်စိုးဦးပေါ့လေ။ရှိနေပါပဲ။ဒီနော်ရီမွေးတို့ဘာလို့ရိုက်သွားတယ်အောင်စိုးဦးပါ။သူလည်းကြက်သူចောင်းသားဘွားတွေကတည်တယ်လို့ပါ။အဲ့တော့ကိုအောင်စိုးဦးကတရက်အိမ်ရောက်လာပြီးတော့သူကကျွန်တော်ဦးတဲ့ကုစမ်းမှာရက်ခွေးလိုက်ပြီးတော့ဇန်ညိုးလေးတစ်ခုရေးပေးဘူးပေါ့အဲ့တော့ခမရတပည့်ပါပဲတဲ့
ဇုံမျိုးသက်ရေးသွားတာမြောက်ကလာကပြားဆရာပါအဲ့တော့ဇုံမျိုးသက်ကတပည့်တော်မဟုတ်ပါဘူးသူကဟိုရင်းပြလို့ဒီဘော်ဒါလေးလူနေကြတာပါအဲ့ဇုံမျိုးသက်ရေးသွားတဲ့ဇာညုံလေးတပုတ်ကတကယ်ရိုက်မယ်ဆိုတော့နည်းနည်းအခက်ခဲရှိတယ်ပြင်စရာရှိတာလည်းပြင်အဲ့တော့ပြင်ပေးမဲ့လူလည်းမရှိတော့လိုက်ပြီးတော့ခုနညှိနှိုင်းပေးဖို့ပေါ့လေဒါပေမဲ့ကိုကလည်းဟိုရိုက်ခွေးလိုက်ပြီးတော့ရေးလိရေးတာရှိတဲ့ဇာညုံဆရာမဟုတ်ဘူးလေအဲ့တော့ဒီလိုလို့ခမောင်းကိုကျွန်တော်အဲ့ဒီကလူငယ်လေးနှစ်ယောက်ထည့်လိုက်မယ်အဲ့တော့အဲ့လူငယ်လေးနှစ်ယောက်ထည့်ရခမောင်းကြိုက်တဲ့လူယူဆိုတော့ဘယ်သူတွေလဲဆိုတော့ကိုကနီကိုရဲနဲ့တာယာမင်းဝင်လို့ပြောတော့သူတော့အားအသင့်သွားတယောက်လုံးကအဲ့မှာတာမင်းဝင်ကလည်းဇာညုံမီးတွေမဲ့တော်တော်နာမည်ကြီးနေပြီဝတ္ထုမှာနီကိုရဲကလည်းဇာညုံရေးပြီးတော့တော်တော်နာမည်ကြီးနေပြီအဲ့တော့သွားအဲ့လူတွေရသူလူချင်းတာပေါ့တဲ့ကိုအောင်စိုးကပြောပါတယ်အဲ့ဒါနဲ့ခုနပထမအောင်စိုးနီကူရဲစီဖုံးဆက်ကြည့်တယ်ဖုံးဆက်ကြည့်တော့ဒီကောင်ကနေရောက်နေတယ်မျိုးမင်းနဲ့ရုပ်ရှင်ရိုက်ခွင်းမှာအဲ့ဒါနဲ့ဒါဆိုလာပြလို့ခမားနဲ့ကျွန်တော်နဲ့ဒီတောက်ကလာမှာရှိတာရွှေဖုံးကြီးသွားမယ်လို့ရွှေဖုံးကတော့ရှိမှာပဲဆိုတော့သူ့ကိုအဲ့ဒီကဟိုရွှေဖုံးစီခေါ်ပါတယ်တွေ့ပါတယ်ရွှေဖုံးထိုင်နေတော့ကဲရွှေဖုံးကြီးမေးလိုက်ဇာညူရေးလိုက်ဒီကိုအောင်စိုးကဇာညူမင်းရေးမလားဆိုရေးမယ်ဒီကောင်ကလည်းအဲ့တော့သူအမှန်တည်းမှာလောက်ရနေခဏနားနေတဲ့အချိန်ဖြစ်တယ်တော့သူရေးမယ်သူကလည်းဝါသနာပါတယ်ညာနဲ့သူကပြောတယ်ကိုလိုက်ပို့ပါတယ်ရိုက်ခွေးကိုဆိုတော့သူနဲ့ကောင်ဆိုးနဲ့ကိုနဲ့ဟိုပြည်လမ်းမှာရှိတဲ့တိုက်တိုက်ပေါ့လေရိုက်ခွေးတီလိုက်ပို့လဲအဲ့တော့ကနေဆန်းကမင်းသားပေါ့လေနေဆန်းမင်းသားဖြစ်နောက်တော့မင်းသမီးကမြတ်ကီတီတည်တယ်အဲ့တော့တော်တော်နာမည်ကြီးတဲ့မင်းသမီးပါပဲမြတ်ကီတီအမှသူ့ကိုတွေ့ခဲ့တယ်သူ့တေချာထားပေးခဲ့တယ်ပေါ့လေကောင်ဆိုးကလည်းကျေးဇူးတင်တယ်ပေါ့ရတယ်အဲ့ဒီမှာသူကတော့ပျော်သွားတယ်ညနေဆိုရင်မင်းသားနဲ့တောင်းမှုဒရိုက်တာနဲ့ထိုင်ပြီးရှေ့ရိုက်ရမယ်လက်ဖက်ရိုက်ရမယ်ရိုက်ခွင်းအတွက်ညှိနှိုင်းကြပေါ့လေဘီယာလေးတောက်ရင်းဆိုတော့သူကအဲ့လိုလဲတိုင်တိုင်ဝဝနေချင်းနေမုံရပါတယ်နောက်တော့သူနောက်ဇက်ညွန်းနေပါတော်တော်များများဆက်ပြီးရေးပြစ်သွားတယ်အဲ့လိုရုပ်ရှင်လောကရဲရောက်အောင်ဟိုကတိုက်တွန်းလိုက်တယ်လို့ဖြစ်သွားတယ်ပေါ့လေနောက်တော့သူတခုတော့ရှိတယ်နောက်တော့သူတော်တော်လေးကြာတော့သူဒရိုက်တာတို့ဖို့လာတိုင်ပင်နေတယ်ဗီဒီယိုကားတကားပေါ့အဲ့မဲ့အဲ့ဒါကိုတော့ကိုကဖျက်လိုက်တယ်ဖျက်လိုက်တယ်ဆိုတော့အဲ့လိုဗီဒီယိုကတိတ်60ကျော်လောက်ကုန်မယ်ကုန်မယ်ဆိုတော့မင်းမလုပ်ပါနဲ့ကွာဘာလို့ तू ကဟိုကိုကစာရေးရခဲ့တာကို तू ထုတ်ဝေ तू ကတဝက်ကားကုန်ကြဆို तू ကတဝက်ဆိုင်မယ်ဆိုပေမဲ့မင်းမလုပ်ပါနဲ့ကိုကဟိုစာရေးစရာရှိတာဖြစ်ရေးပါအဲ့တော့ဘေးထုတ်ဝေ तू ကတော့တိတ်ပြဿနာမရှိဘူးလေကိုကတော့ကိုဒါအကုန်လုံးဟိုဆုံရှုံသွားတယ်ဆိုရှင်စာရေးပြီးတော့ပြန်ပေးဆက်ရမယ်ဟာဦးအဲ့ဒါနဲ့ तू ကကိုတိုက်တူမှုကြောင့်လဲကိုကန့်ကွက်မှုကြောင့်လဲဟုတ်ချင်မှာဟုတ်မယ်ပေါ့လေသူအဲ့သူကိုယ်တိုင်တော့ဒရိုက်တာလုပ်ပြီးမရိုက်လိုက်ဘူးအဲ့ဒါဒီကလဲခုနကသူရုပ်ရှင်တွေတူဖို့ခဲ့တယ်လို့ဖြစ်သွားတယ်အမှတ်ရရတယ်